မင်္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှပံ RPF ရဲ့မနက်ခင်းသတင်းလေးကိုဆက်ပြီးတော့ထုတ်လွှင့်ပြပါတော့မယ်ခင်ဗျာ H1N1 ရာသီတောက်ကွေးယောဂကြောင့်ဇူလိုင်လ23ရက်နေ့ထိတိုက်စုံးတဲ့သူပေါင်း80ဦးရှိသွားပြီလို့ကျန်းမာရေးဝန်ကြီးဌာနကသတင်းထောက်ပြန်ထားပါတယ်ဓာတ်ခွဲစစ်ဆေးသူ155ဦးထဲကယောဂပိုးတွေ့သူ368ဦးနဲ့တိုက်စုံးသူ80ဦးရှိနေပါပြီ AIR တိုင်းမှာ5ဦးဘကိုးတိုင်းနဲ့မွန်ပြည်နယ်မှာ3ဦးစီစကိုင်းတိုင်းမှာ2ဦးမကွေးတိုင်းမှာတ2ဦးတိတ်ဆုံးခဲ့ပြီးတော့ရန်ကုန်တိုင်းက56ဦးနဲ့တိတ်ဆုံးမှုအများဆုံးဖြစ်ပါတယ်ရန်ကုန်တိုင်းတိုင်းသားရမျိုးနယ်မှာ5ဦးတကောက်မျိုးသက်တောင်ပိုင်းမှာ5ဦးမှော်ပြည်နယ်တင်ငမ်းကျွန်းမှာ4ဦးစီမြောက်ဥကလာနဲ့မင်္ဂလာတောင်မှာ3ဦးစီပါကိတနဲ့တန်လျင်မျိုးနယ်တွေမှာ3ဦးစီနဲ့စံသူတွေကတော့မျိုးနယ်ပေါင်း23မျိုးနယ်ကဖြစ်ပါလေခင်ဗျာ ยาติตอกกุยชาวเมียนมาနိုင်ငံအတွင်တိုက်စုံးမှုတစ်နှစ်တခြားတိုးလာနေတာဟာ H1N1 ယောဂါပိုးတစ်ခုထဲကြောင့်မဟုတ်ပဲတခြားယောဂါကံတစ်ခုခုနဲ့တွဲဖြစ်တဲ့အတွက်ยาติตอกกุยကပိုပြင်းထန်လာတယ်ဒီလိုပြင်းထန်လာတာကြောင့်သေဆုံးမှုတွေဖြစ်လာရတယ်လို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနမှဒေါက်တာထွန်းမြင့်ကရပစ်ကိုမနေ့ကပြောလိုက်ပါတယ် H1N1 ယောဂါပိုးကြောင့်သေဆုံးသူကလူ내စုဖြစ်ပြီးတော့ ခင်ဗျုံုံတိုင်းအတွင်းမှာလောလောဆယ်9ဥပဲရှိတယ်လို့ဒေါက်တာထွန်းမြင့်ကဆိုပါတယ်ကျဲမာရေးဥစည်းဌာနဘက်ကလည်းရာသီတက်ကွေနဲ့စိုက်နဲ့သိသိနဲ့အချက်တွေတတိထာတင်နာရီကိုပြည်သူတွေအားမှာအသိပညာပေးမှုတွေကိုအထူးလှုံ့ဆော်နေတယ်လို့လည်းဆိုပါတယ်ခင်ဗျာတမ်းတော်ကကွေဥစီချုံနဲ့ဒုတိယကကွေဥစီချောက်အပါအဝင်တပ်မတော်ကောင်းဆောင်၄ဥကိုအမေရိကန်နိုင်ငံကပြစ်မှတ်ထားအရေးယူတာဟာပြည်သူတွေကိုအနိုင်ကျင့်တာဖြစ်တယ်လို့တပ်မတော်ကပြောလိုက်ပါတယ် နေပြည်တော်မှာမနေ့ကကျင်ပါခဲ့တဲ့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာဗိုလ်မှုကျော်စောမင်းထွန်းကအခုလိုပြောတာပါတပ်မတော်ကာကွယ်ရေးဦးစီးချုပ်နဲ့ဒုတိယကာကွယ်ရေးဦးစီးချုပ်တို့ဟာပြည်ထောင်စုအစင်ဖြစ်တာကြောင့်အမေရိကန်နိုင်ငံကအရေးယူတာဟာမြန်မာပြည်သူတွေကိုအနိုင်ကျင့်တာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာကုံစေးနှုတ်ຫນွေတတ်တာကြောင့်တပ်မတော်ရဲ့အသုံးစရိတ်တိုးတောင်းရတာလို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကပြောလိုက်ပါတယ်စံဈေးစီဈေးဒေါ်လာ0ရိနှစ်ဆင်တိုးနေတာနဲ့ တက်မတော်ကကာကွယ်ရေးအုံစရိတ်တိုးတောင်းရတာကိုနှိုင်းရှင်ပြီးတော့တက်မတော်ပြောခွင့်ရဗိုလ်မှုရောက်စောမင်းထုံးကမနေ့ကနေပြီးတော့မှကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါကာကွယ်ရေးအုံစရိတ်ရှော့တောင်းနိုင်မှုစိုက်ပြွေးရေးမွေးမြူရေးလုပ်ငန်းတွေကိုတက်မတော်ကစောင့်ရွနေတယ်လို့လည်းဆိုပါတယ်တက်မတော်ပိုင်းဥပိုင်စည်းပွားရေးလုပ်ငန်းကရတဲ့ဝင်ငွေတွေအချောင်းကိုတော့ထည့်ပြောခဲ့တာမရှိပါဘူးလာမယ့်ဗဏ္ဍာရေးနှစ်အတွက်ကာကွယ်ရေးအုံစရိတ်ကိုပြီးခဲ့တဲ့နှစ်တုန်းကကြက်3200ဘီလီယံတက် billion 1100ကျော်ပုံပြီးချထားပြပို့ပြည်တောင်စုလွတ်တော်ကိုကာကွယ်ရေးဝင်ကြီးဌာနကတင်းလာနေကတောင်းခံခဲ့တာဖြစ်ပါတယ်ခင်ဗျာရခိုင်ပြည်နယ်မြောက်ဦးနဲ့ကြောက်တော်မြို့နယ်တွေမှာမနေ့ကမြမတပ်မတော်နဲ့အေးအေးရခိုင်တပ်တော်အကြတိုက်ပွဲတွေရှိခဲ့တယ်လို့အေးအဖွဲကသတင်းထုတ်ပြန်ပါတယ်မြောက်ဦးမြို့နယ်ဘူးရွာမြို့နယ်ဖျားကြီးရွာအကြားမှာအင်အား120လောက်ရှိတဲ့မြမစစ်တပ်ကိုအေးအေးတပ်ဖွဲ့တွေကမနေ့ကမနှက်ပိုင်းမှာဈာပြတိုက်ခိုက်ခဲ့လို့ တက်မတော်ဘကအ ਨੇ ဆုံး၁၀ဥသိထုံကြီးတော်ဒံရရသူတွေလည်းရှိတယ်လို့ဆိုပါတယ်မနီကတရက်ထဲမှာပဲကြောက်တော်မျိုးနေညောင်ချောင်းရွာနဲ့ကြောက်ကြရွာအကြားမှာလဲတိုက်ခိုက်မှုတွေရှိခဲ့လို့မြန်မာစစ်တပ်ဘက၄ဥသိထုံနေတယ်လို့ဆိုပါတယ်တိုက်ပွဲတွေအတွင်းအေအေဘကအကြအဆုံးမရှိဘူးလို့လည်းသတင်းထောက်ပြန်ကြမှာမနီကဖော်ပြထားပါတယ်ဒီအချိန်နေနဲ့ပသက်ပြီးတက်မတော်ဘကအတီးပြုတ်ချက်ကိုရနိုင်မို့ RFA ကစ조사နေစေဖြစ်ပါတယ်ခင်ဗျာ ဒီကနေ့ဇူလိုင်လ24ရက်နေ့ဟာလုပ်ငန်းခွင်အတွင်းခွဲခြားဆက်ဆံအနိုင်ကျင့်ခံရလို့ကိုကိုကိုအဆုံးစီရင်ခဲ့တဲ့ကိုကျော်စင်ဝင်းကိုလွန်ခဲ့တာတလားပြည့်တဲ့နေ့ဖြစ်ပါလေ။အချိန်တလကြာခဲ့ပြီမဲ့လည်းအာနာပိုင်တွေရဲ့စုံစမ်းစစ်ဆေးမှုတွေနဲ့ပသက်ပြီးခိုင်လုံတဲ့တင်အချက်လက်တွေကိုကိုကျော်စင်ဝင်းလောက်ကင်ခဲ့တဲ့မြန်မာ Empire University ကအများသိအောင်ထုတ်ပြန်တာမျိုးရှိတဲ့အတွက်လိန်တူချစ်တူပေါင်းတရာကျော်စုပေါင်းလက်မှတ်ရေးထိုးထားတဲ့8ဖွဲ့ပိစာတန်းဆောင်ကို မြန်မာ Empire University C တနင်္လာနေ့ကပြပွဲခဲကြပါလေ။စုံစမ်းစစ်ဆေးမှုဖြစ်စင်မှာအများသိသိသိထိုက်တဲ့အချက်လက်တွေကိုပွင့်လင်းမြင်သာမှုရှိအောင်မထုတ်ပြန်တဲ့အတွက်လိန်တူချစ်သူတွေရဲ့လောကမှာစိုးရိမ်မှုတွေတိုးလာနေတယ်။အမှုမှန်ပေါ်ပေါက်ရေးကိုစက်ပြီးတွန်းအားပေးသွားမယ်လို့လည်းအိတ်ဖွင့်ပေးစာမှာရေးသားထားပါတယ်ခင်ဗျာ။ဒီကနေ့မနက်ခင်တနင်္လာနေ့ကတော့ဒီလောက်ပါပဲခင်ဗျာ။ RFA ကိုအကြည့်ရှုနှားစင်တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ကဆောပခုခပါပါခင်ဗျာ။